မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ပထမဦးဆုံးဖခင်သခင်ရဲ့ကြည်စော်ကိုချီးမွမ်းပါတယ်ပျက်စီးခြင်းတို့မရောက်နိုင်သောနိုင်ငံဆိုတဲ့ကောင်းစဉ်နဲ့ဒံယေလအခန်းကြီးနဲ့ငယ်44နဲ့45ကိုဆင်ခြင်သွားခြင်းပါတယ်လက်နဲ့မထုမလုတ်ဖဲကြောက်တလုံးသည်တောင်ပေါ်ကအလူလူပဲ့ကွာ၍တန်ကြီးဝါတရွတ်ငွေရွှေတို့ကိုချိုးဖဲ့သည်ကိုမြင်တော်မူသည့်အကြောင်းအရာမှာပျက်စီးခြင်းတို့မရောက်နိုင်သောနိုင်ငံတစ်ခုကိုထိုမြင့်ကြီးများလက်ထက်၌ကောင်းကင်ဘုံရှင်ဘုရားသခင်သည်တည်ထောင်စေတော်မူမည်ထိုနိုင်ငံသည်အခြားသောလူမျိုးလက်သို့မရောက်ရဘဲအထက်ဆိုခဲ့ပြီးသောနိုင်ငံရှိသမျှတို့ကိုချိုးဖဲ့ဖျက်ဆီး၍အစဉ်အမြဲတည်လိမ့်မည်ထို့သို့နောက်၌ဖြစ်လက်တန့်သောအရာတို့ကိုကြီးမြတ်တော်မူသောဘုရားသခင်သည်အရှင်မင်းကြီးအားကြားပြောတော်မူ၏အိမ်မက်တော်ရွေးလျော်ခြင်းမရှိအနှစ်သည်လည်းမှန်ပါ၏ဟုဒံယေလသည်အထံတော်၌ရှောက်ထား၏နေဘုခဒ်နေဇာမင်းရဲ့အိမ်မက်အနှစ်အတိတ်ပင်နှင့်ပတ်သက်ပြီးမှဆင်ခြင်ကြည့်မယ်ဆိုရင်လက်နှင့်မထုမလုတ်ဘဲကြောက်တလုံးဟာတောင်ပေါ်ကအလိုလိုပဲ့ကွာပြီးတော့တန်ကြေးဝါတရွတ်ငွေရွှေတွေကိုချိုးဖဲ့တယ်ဆိုတာကိုမြင်ရတဲ့အကြောင်းဖော်ပြထားပါတယ်။ဒါဟာလက်နဲ့မထုမလုပ်ဘဲတောင်ပေါ်ကအလိုလိုပဲ့ကွာကျလာတဲ့ကြောက်တလုံးဆိုတာကသခင်ယေရှုခရစ်တော်ကိုဆိုလိုနေခြင်းပဲဖြစ်ပါတယ်။သခင်ယေရှုခရစ်တော်ဟာအပြစ်သားတွေကိုကယ်တင်ဖို့ရန်အတွက်ကောင်းကင်ဘုံကနေပရမလူလောကကိုကြွလာခဲ့တယ်။ဖခင်ဘုံစည်းစိမ်ကိုစွန့်ပရမသူ့ဖန်ဆင်းတဲ့လူရဲ့တရံကိုဆောင်ယူပြီးတော့လူစားတီအဖြစ်ကိုခံယူခဲ့တယ်ကျွန်တော်တို့ယုံကြည်သူတွေသိထားတဲ့အတိုင်းပဲအချိန်တန်တဲ့အခါမှာလောကကတိုင်အပေါ်မှာအပြစ်လောကသားတွေရဲ့အပြစ်တွေအတွက်ကိုစားလောကကတိုင်အပေါ်မှာအသေးခံခဲ့တယ်ငကူကလေးကဖျားဆင်စစ်ဖြစ်တဲ့အတွက်သုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်တော်မူခြင်းအဖြစ်ဘုရားသခင်ဟာအသက်ရှင်တဲ့ဖျားဖြစ်ကြောင်းဘုန်းတော်ထင်ရှားပြသခဲ့ပါတယ်သူဟာနေဘုခနေဆာမင်းရဲ့ဘာဘလုန်အင်ပါယာကစပြီးတော့မှအင်ပါယာအဆက်ဆက်မှာအသက်ရှင်နေတဲ့ဘုရားသခင်ရဲ့ဘုန်းတော်အဆက်ဆက်ကိုထင်ရှားပြသခဲ့ပါတယ်။နေဘုခနေဆာမင်းလက်ထက်မှာဆိုရင်လည်းပဲမိသားမှာအသက်ရှင်နေတဲ့ဘုရားသားတော်အနေနဲ့သူ့ကိုအကျွမ်းမဲ့ယုံကြည်ကိုးစားနေတဲ့သူတွေကိုမိသားကနေပြောမှကဲ့တင်ခြင်းပေးနိုင်တဲ့အကြောင်းကိုရှာဒရက်မေရှက်အဘိဒနီကောတို့ကိုမိသားကနေပြောမှကဲ့တင်ခြင်းအပြင်ဘုန်းတော်ကိုထင်ရှားပြသခဲ့ပါတယ်ပျက်စီးခြင်းကိုမရောက်နိုင်တဲ့နိုင်ငံကိုမင်းကြီးများလက်ထက်မှာတည်ထောင်တော်မူမယ်ဆိုတာကဘာဘလုန်အင်ပါယာပါရှားအင်ပါယာဂရိအင်ပါယာရောမအင်ပါယာဒီအင်ပါယာအဆက်ဆက်မှာဘုရားသခင်ရဲ့နိုင်ငံတော်ကိုအခုထက်ထိတည်ထောင်နေတာဖြစ်တယ်ဘုရားသခင်ရဲ့နိုင်ငံတော်ဟာနိုင်ငံရှိသမျှတို့ကိုချိုးဖဲ့ဖျက်ဆီးပြီးတော့မှအစဉ်အမြဲဒီလိမ့်မယ်ဆိုတာဘယင်မဲဖြစ်ဖြစ်ဆင်းရဲသားပဲဖြစ်ဖြစ်အာနာရှိတဲ့သူပဲဖြစ်ဖြစ်အာနာမဲ့တဲ့သူပဲဖြစ်ဖြစ်အယုတ်အလက်အနစ်အမြင့်မယွေးလူအမျိုးမျိုးရဲ့ဇာတိမမာနစိတ်လုံးတွေကိုချိုးဖဲ့ပြမသူ့ကိုသခင်ယေရှုခရစ်တော်ကိုယုံကြည်လက်ခံတဲ့သူရဲ့စိတ်လုံးအထဲမှာဘုရားသခင်ရဲ့နိုင်ငံတော်ကိုတည်ထောင်နေမှာဖြစ်တယ်ကျွန်တော်တို့လူကာအခန်းကြီး7အငယ်20ကနေ21ကိုကြည့်မယ်ဆိုရင်ဖာရိရှဲတွေကသခင်ယေရှုခရစ်တော်စီကိုလာပြောမှဘုရားခင်ရဲ့နိုင်ငံတော်ကအဘယ်ကာလမှတည်မလဲလို့မေးကြတဲ့အခါမှာသခင်ယေရှုခရစ်တော်ကကောင်းကင်နိုင်ငံတော်ဟာမျက်မြင်အရာမှမတည်ဘူးဒီအရက်မှကြည့်ပါဟိုအရက်မှကြည့်ပါလို့ပြောเสียမှာမဟုတ်ဘူး။ဘာကြောင့်လဲဆိုရင်ဘုရားသခင်ရဲ့နိုင်ငံတော်ဟာမင်းတို့ရဲ့အထဲမှာရှိတယ်လို့မိန့်တော်မူခဲ့ပါတယ်။ဆိုလိုတာကတော့သခင်ယေရှုခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်အဖြစ်ယုံကြည်လက်ခံတဲ့သူရဲ့စိတ်နှုံအထဲမှာဘုရားသခင်ရဲ့နိုင်ငံတော်တည်လျက်ရှိနေပါတယ်။အခုလောလောဆယ်ယုံကြည်သူရဲ့စိတ်လုံးအထက်မှာစတင်တည်နေတဲ့ဘုရားသခင်ရဲ့နိုင်ငံတော်ဟာခရစ်တော်ပြန်ကြွလာပြီတဲ့နောက်မှာတော့ကမ္ဘာကြီးပေါ်မှာအနှစ်တထောင်ခရစ်တော်အုပ်စိုးတဲ့ဘုရားသခင်ရဲ့နိုင်ငံတော်အဖြစ်မျက်မြင်ကိုတွေ့ကြရမှာဖြစ်တယ်။လူတွေရဲ့အတ္တတာကိုဘယ်အပေါ်မှာတည်ဆောက်နေပါသလဲ။လူရဲ့ဇာတိအရာလူရဲ့အတွေ့အခေါ်လူပညာလူပိုင်ဆိုင်မှုရွှေငွေပစ္စည်းအုပ်စာအဲ့ဒီအပေါ်မှာတည်ဆောက်နေသလား။သခင်ယေရှုခရစ်တော်အပေါ်မှာယုံကြည်ခြင်းအဖြစ်တည်ဆောက်နေသလားဆိုတာကိုစဉ်းစားဆင်ခြင်စရာဖြစ်ပါတယ်။
တရားနှစ်ခုမြောက်သောစာလံအငယ်25ကနေ28မှာဆိုရင်ဘုရားသခင်ဟာပထမဦးဆုံးကောင်းကင်နဲ့မြေကြီးကိုတည်တော်မူခဲ့တယ်။အဲ့ဒီအရာတွေဟာပျက်စီးခြင်းကိုရောက်ပေမဲ့လည်းကိုရောဟာအစဉ်အမြဲတည်တော်မူပါတယ်။အဲ့ဒီအရာတွေဟာအဝိလုဟောင်းနှံခြင်းကိုရောက်ပြီးတော့မှကိုယ်တော်ဟာဝိလုံကိုလဲတယ်လို့လဲတော်မူလို့ပြောင်းလဲခြင်းကိုရောက်ကြပြီမဲ့လဲဘုရားသခင်ကပြောင်းလဲခြင်းမရှိပါဘူးအသက်တော်လည်းမကုန်ဆုံးပါဘူးကိုတော်ရဲ့ကြွန်သားမြေတွေဟာတည်ပြီးတော့မှအမျိုးအနွယ်တွေဟာရှေ့တော်မှာမြဲမြံလိမ့်မယ်လို့ဆိုခဲ့ပါတယ်ဆိုခဲ့တဲ့အတိုင်းပဲသခင်ယေရှုခရစ်တော်ကိုယုံကြည်ကိုးစားတဲ့သူတွေဟာဘယ်တော့မှမပျက်စီးနိုင်တဲ့နိုင်ငံတော်သားတွေဖြစ်တယ်ဆာလံဆရာကတော့119ခုမြောက်သောဆာလံအငယ်89မှာအိုထာဝရဖျားနှုတ်ကပတ်တော်သည်ကောင်းကင်ဘုံ၌အစဉ်အမြဲတည်ပါ၏လို့လည်းဆိုထားပါတယ်။ဒါဟာလူအနေနဲ့အစဉ်အမြဲတည်တဲ့နှုတ်ကပတ်တော်အားဖြင့်ဆက်ပြမအသက်ရှင်ဖို့ဖြစ်တယ်။ပေတရုကတော့ရှင်ပေတရုဩဝါဒစာပထမဆောင်အခန်း3အငယ်4မှာပရောဖက်ရှေမှာအဖို့များစွာထိုက်တန်တဲ့နှူးညံ့သိမ်မွေ့ခြင်းသဘောဖြစ်တဲ့မဖောက်ပြန်မပျက်စီးတတ်တဲ့တစားစင်ချင်းရှိတဲ့စိတ်လုံးရဲ့အတွင်းလူဖြစ်စေကြလောလို့ဆိုထားခဲ့တယ်။ဆိုတော့ကျွန်တော်ယုံကြည်သူတွေအနေနဲ့ဘုရားသခင်အလိုရှိတဲ့သခင်ယေရှုခရစ်တော်ကိုယုံကြည်ခြင်းအပြင်စိတ်လုံးအထက်မှာမိမိတို့ရဲ့ဇာတိစိတ်တွေကိုချိုးဖဲပြီးတော့မှဘုရားသခင်ရဲ့နိုင်ငံတော်ကိုတည်ထောင်နေချဖို့ဖြစ်တယ်။သခင်ယေရှုခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်အဖြစ်ယုံကြည်ကိုးစားတဲ့အတွက်ကြောင့်လည်းဘယ်တော့မှမပျက်စီးနိုင်တဲ့နိုင်ငံတော်သားများဖြစ်တယ်ဆိုတာကိုသိမှတ်ပြီးတော့မှမဖောက်ပြန်မပျက်စီးတဲ့နှုတ်ကပတ်တော်အားဖြင့်စိတ်လုံးကိုတစားဆင်နေတဲ့စိတ်လုံးရဲ့အတွင်းလူများအဖြစ်ဘုရားသခင်ကအသက်တပံကောင်းချီးပေးပါစေ။အာမင်။ဤခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆော့အပ်ပါသည်။